ရွှေလန်းချမ်းမြေကြပါရဲ့လားခင်ဗျာဒီမိုကရေစီခီးကြမ်းတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုစတင်ပြစေကျွန်တော်ဒီအပတ်အတွက်ဒေါအောင်ဆန်းစုကြည်ကိုပထမဆုံးမေးတဲ့မင်းကွန်းကတော့အခုကျင်းပနေတဲ့ငင်းညာရင်ညီလာခံပေါ်ဘယ်လိုသဘောထားရှိပါလဲခင်ဗျာဒီငင်းညာရင်ညီလာခံပေါ်နော် NGA ပြီးတာကိုအတိအမှတ်ပြည့်ရဲ့သဘောပါပဲဒီလိုပဲမှနားလေတယ်တကယ်ငင်းညာရင်ညီလာခံကတော့နောက်ဆိုးအောင်မှဆက်ပြီးလုပ်အောင်မှာပေါ့နော်ငားရနေတော့ဘယ်လိုလုပ်ငင်းညာရင်ညီလာခံပြည့်နိုင်မလဲဝင်းကြီးလှုပ်ရှင်တဲ့သူတွေကိုဒေါအောင်ဆန်းစုကြည်သတိပေးတာနှစ်ကြိမ်ရှိပါပြီခင်ဗျာအဲ့ဒီယောဂါတော်တော်ဆိုးနေလို့လားလို့ကျွန်တော်မေးခဲ့ပါတယ်ဟုတ်အဲ့ဒီယောဂါဟောဟောကြီးရှိခဲ့ပြောပြမယ်နေနိုင်လို့ခုပြောလို့ပြောရမယ်ဝင်းကြီးလှုပ်ရှင်တဲ့သူတွေကအဲ့ဒီယောဂါကိုသတိပြုလူတယောက်ကသူ့မှာဘယ်လိုအရေးချင်းရှိတယ်ဒါကြောင့်ဘယ်လိုတာဝန်ကိုထမ်းဆောင်ဝင်ပြုပါလို့ပြောတာမျိုးကိုဒေါအောင်ဆန်းစုကြည်လက်ခံစဉ်းစားလေးရှိတယ်လို့ကျွန်တော်ထင်ပါတယ်အခုဘာဖြစ်လို့ဒီလိုပြောတာလဲခင်ဗျာအများဖြင့်လေဟိုကို့မှာအရေးချင်းတကယ်ရှိလို့ရှိလို့ရှင်ပေါ်ပြဖို့လည်းသိမလို့တိကျတာပဲအတိုင်းဝန်းကတိကျတာပဲဟိုတာဝန်ပေးပါဆိုတာလေတကယ်တာဝန်ယူခြင်းတဲ့လူကဟိုတာဝန်ကိုကြည့်ပြီးအောင်လုပ်ခဲ့တာပဲပေးတဲ့တာဝန်တွေကိုတစ်ခုပြီးတစ်ခုကြည့်ပြီးအောင်လုပ်ခဲ့တဲ့အခါကျတော့တာဝန်ပေးပါလို့တောင်မှပြောဖို့မလိုပါဘူး။အော်ဒီသူကတော့တော်တာဝန်ကြည့်တဲ့လူပဲဆိုတာသိနေတဲ့အခါကျတော့တာဝန်ကိုလိုက်ကိုပေးကြပါမင်္ဂလာစေမိလောင်တာနဲ့ပတ်သက်ပြီးစီပင်သားရအဖွဲ့အနေနဲ့ပြီးခဲ့တဲ့2010မှာအဲ့ဒီစီကိုပထမအကြိမ်မီးလောင်လို့ပြုတ်ပြင်တိဆောက်ခဲ့စဉ်ကစနစ်တကျမရှိခဲ့ဘူးလို့ပြောကြတယ်ခင်ဗျာအခုတကြိမ်မီးလောင်တဲ့နေ့ကလည်းဈေးရှိလမ်းပေါ်မှာချထားတဲ့ဘလောက်တုံးတွေကြောင့်မိသားစုတွေဝင်မရတာလဲပြောကြတယ်အဆောက်အဦးတွေကိုခွင့်ပြုချက်မရဘဲတိဆောက်နေတာကိုတားဆီးနိုင်ခြင်းမရှိဘူးလို့ပြီးခဲ့တဲ့ရက်ပိုင်းမှာ NLD ပါတီကလွှတ်တော်မှာတင်ပြခဲ့တာလဲကျွန်တော်ကြားပါတယ်အဲ့တော့ဆောက်လုပ်ရေးလုပ်ငန်းတွေကိုဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့အစိုးရတဲ့လက်ထက်မှာဘယ်လိုကင်တွယ်မလဲခင်ဗျာပထမဦးဆုံးဒီတရားဥပဒေစိုးမိုးရေးနဲ့ကင်တွယ်ရမှာပဲအခုလွတ်တော်ထဲမှာဟိုမတို့ဖွဲ့ကိုယ်စားလှယ်တွေကနေတင်သွားတဲ့ကိစ္စဟာရှိနေတဲ့စီမံစည်းကမ်းဥပဒေနဲ့မကိုက်ညီပဲနဲ့လုပ်နေတဲ့ကိစ္စစီမံစည်းကမ်းဥပဒေတွေမရှိတာမဟုတ်ရှိတယ်ဒီလိုမလုပ်တဲ့ကိစ္စတွေမလုပ်အောင်မဆောက်တဲ့နေရာတွေမှာမဆောက်အောင်မဆောက်တဲ့မဆောက်ဦးမျိုးမဆောက်ဖို့ဒါတွေဟာစီမံစည်းကမ်းဥပဒေတွေရှိပြီးသားအဲ့ဒါတွေကိုမလိုက်နာတာတွေကတော်တော်ပြဿနာတက်တယ်။နောက်ပြီးတော့စီမံစည်းကမ်းဥပဒေအစ်တစ်တွေလည်းလိုရာတွေလည်းထပ်ပြဋ္ဌာန်းမှာပေါ့။နောက်ပြီးတော့ရန်ကုန်မြို့တစ်မြို့လုံးဟာလည်းစီမံကိန်းနဲ့လိုရာမျိုးဒီလိုပဲကြည့်ချင်လို့ဖြစ်ဟိုနာခွင့်ပြုချက်ပေးပြီးဆောက်လိုက်ဒီနာခွင့်ပြုချက်ပေးပြီးဆောက်လိုက်ဒီလိုလုပ်လို့ရမှာမဟုတ်ပဲ။တကယ်တော့လည်းအစိုးရကနေပြီးတော့ရန်ကုန်မြို့တော်စီမံကိန်းဆိုပြီးတော့နိုင်ငံခြားအဖွဲ့တစ်ခုကိုဆွဲခိုင်းထားတာရှိပါသေးတယ်။အနည်းကျော်တော့ခဲရဆွဲခိုင်းထားတယ်ဒါမျိုးဆွဲထားတာဆွဲထားတာပဲလုချင်တာလည်းလုနေရပဲဘာမှဆက်ဆံမှုမရှိဘူးမြမပြည်ကမြို့တွေကိုတိဆောက်ထားပုံကဗျံပရာဖြစ်နေတယ်ခင်ဗျကျွန်တော်ကအငှားကားမောင်းတဲ့လူတယောက်ကပြောတယ်ခင်ဗျကြည်စမ်းပါဗျာတဲ့လမ်းဟိုဘက်အချမ်းကပလက်ဖောင်းဇင်းကြံနဲ့ဒီဘက်အချမ်းကပလက်ဖောင်းဇင်းကြံတောင်အထူအပါအနေအမြင့်မတူဘူးတဲ့အော်တမန်လူတယောက်ကတောင်ဒီလိုသိနေတာမျိုးကိုနတ်မျက်စိရှိတယ်ဆိုတဲ့အုပ်ချုပ်သူတွေမသိဘူးဆိုတာမဖြစ်နိုင်ဘူးခင်ဗျာ။ဘာတွေမှားနေတယ်ထင်ပါသလဲလို့ကျွန်တော်ဒေါအောင်ဆန်းစုကြည်ကိုမေးခဲ့ပါတယ်။အခုကကိုကမောင်ဆိုပြောပြပြီလေ။ရန်ကုန်မြို့တော်စီမံကိန်းဆိုပြီးတော့ဆွဲခိုင်းထားပါတယ်။ဆွဲထားတဲ့အခွင့်အရေးတွေတော်တော်တော့ကောင်းကောင်းမွန်မွန်တော့ဆွဲထားပါတယ်။ဒါပေမဲ့စီမံကိန်းကစီမံကိန်းမဆက်ကူပုံမှာဆွဲခိုင်းထားပြီးတော့ပြန်လဲလှည့်ကြည့်တဲ့ပုံမရှိဘူး။ဒီလိုပဲလှုပ်ချင်တယ်လို့ပဲလုပ်နေတာပဲ။အဲ့ဒါစနစ်မရှိတာစီးမရှိတာပေါ့။အဲဒီအပိုင်းမှာကြိုက်သူတို့ဖျားသွားဖူးတဲ့ဝင်ကြီးတယောက်ကဖျားရင်မြင်ပေါ်မှာဟိုတယ်ကြီးစောက်ထားတာကို तू မကြိုက်ဘူးလို့ Facebook မှာရေးတယ်ခင်ဗျအဲ့တော့လူတယောက်ကမေးတယ်ခင်ဗျားတို့အစိုးရဘာကြောင့်အဲ့ဒါခွင့်ပြုခဲ့တာလဲတဲ့အဲ့တော့ဝင်ကြီးကပြောပါတယ်အာဒါပြည်နယ်အစိုးရလုပ်တာတဲ့အဲ့ဒီရဲ့ပိုင်းမှာပဲကချင်ပြည်နယ်ဝင်ကြီးတယောက်ကပြောတယ်ဖကမှာတရုတ်ပြည်ကဝင်လာပြီးလုတ်ကင်နဲ့ကားစင်းရေ 9,000 ကျော်ရှိတယ်တဲ့တရားဝင်ခွင့်ပြုတာကတော့ 1,000 ပဲရှိတယ်တဲ့အဲ့ဒီကိစ္စဟာပြည်ထောင်စုအစိုးရကလုပ်တာသူတို့ပြည်နယ်နဲ့မဆိုင်ဘူးတဲ့အဲ့တော့ဒီပြဿနာမျိုးတွေဟာပြည်ထောင်စုအစိုးရနဲ့ပြည်နယ်အစိုးရတွေအကြားတာဝန်ခွဲဝေမှုမပြတ်သားလို့လားဘယ်လိုဖြေရှင်းသင့်ပါလဲခင်ဗျာတာဝန်ခွဲဝေမှုမပြတ်သားလို့လည်းဖြစ်တယ်ဟိုဗောလီဘောပုတ်ထားဝါသနာပါတွေလည်းဖြစ်နိုင်တယ်နိုင်ငံခြားမှာရောက်နေတဲ့မြန်မာပြည်ပွားကျွမ်းကျင်သူတွေမြန်မာပြည်ကိုပြန်လာပြီးနိုင်ငံထူထောင်ရေးလုပ်ငန်းတွေမှာပါဝင်နိုင်ဖို့အတွက်ဒေါအောင်ဆန်းစုကြည်ဘယ်လိုများစဉ်းစားထားတာရှိပါသလဲလို့ကျွန်တော်မေးခဲ့ပါတယ်တခြားသင့်ပြီးသင့်ဟိုတို့ရမှာပဲစဉ်းစားထားရတော့ရှိတယ်အခုလုံးလုံးစေတော့မပြောချင်သေးပါဘူးဟုတ်ကဲ့တချို့အ
ပိုင်းနေမှာဆိုရင်တော့ပို့ပြီးတော့လိုရတာတွေ့တယ်ဒီမှာဆိုတော့တချို့တွေကအမြဲတချင်လုံးဒီမှာလာပြီးကုနိုင်တာမဟုတ်ဘူးဒါပေမဲ့ကုနိုင်တဲ့လောက်လိုအပ်ပြီးကျင်တဲ့လောက်ပြီးကျင်တဲ့လူရှိတယ်တိုးတော်များလည်းအဆက်ဆက်လည်းရှိရမယ်ဒီမှာတခဏတစ်ဖြုတ်လုပ်ပြီးတော့ဆက်ပြီးလုံးလို့မရတော့ဒါမှမဟုတ်ခဏတစ်ဖြုတ်လုပ်လို့အချိန်မပြေတဲ့ဟာမျိုးကြတော့လေဒါတမျိုးစဉ်းစားရမယ်ချွတ်
ားဟိဆိုပြီးဒီလက်ရောက်ကိုဘာလို့အောင်မှာလဲပြန်မတော့အောင်မှာလဲဘယ်လိုလုပ်အောင်မှာလဲမသိလို့ရှိနေတယ်။အလကားပဲသူတို့လည်းပြန်မမယ်။ဒီဘက်ကအတွက်လည်းဘာမှအကျိုးမရှိဘူး။ဟုတ်ကဲ့ကျွန်တော်တို့ဌာနကိုလှမ်းပြီးစာရေးပြီးတော့သူတို့ resume တွေပါတွေပို့ပြီးတော့ပြောကြဆွေးနွေးရတာရှိတယ်။ကျွန်တော်တို့ဘယ်လိုအကြောင်းပြန်သင်ပါသလဲခင်ဗျာ။အဲ့တော့သူတို့ကလုပ်ပေါ်မှာကြည်တယ်လေသူတို့ကလုပ်နဲ့ဆိုင်နဲ့ဌာနနဲ့ဆက်သွယ်မှာဖြစ်မှာပေါ့ဒါပေမဲ့ဒီလိုဟာမျိုးဆက်သွယ်နိုင်အောင်လို့လည်းကျွန်တော်တို့စဉ်းစားနေပါတယ်ဘယ်လိုလုပ်ပေးရမလဲပေါ့နော်ဘယ်လိုနည်းနဲ့ဆိုလို့ရှိရင်နိုင်ငံခြားကနေလာပြီးတော့ညီရင်းတဲ့လူဥပမာဆိုလို့ရှိရင်ဆရာဝန်တွေဆိုလို့ရှိရင်ဆရာဝန်တွေဆက်သွယ်နိုင်တဲ့ဌာနပေါ့နော်ဒါသဖြင့်အဲ့ဒီလိုအဖြစ်ချက်ချက်စနစ်တကျလုံးမှကိုယ့်ဘက်ကကူရလူတွေလည်းအားရမယ်ဒီဘက်ကလည်းအကျိုးခံစားရမယ်အဲ့နောက်နိုင်ငံသားမှာကြုံရကြပန်းလောက်ไก่หนีจ๋าได้မြမအလုသမားတွေအတွေ့ရောခင်ဗျာဒီမှာအလုရှိမှာဒီကအခြေအနေကောင်းမှာလဲသူတို့ပြန်လာနိုင်မှာပေါ့ဒီမှာပြန်လာဖို့တော့ဖြည့်စင်လိုက်ပြီဒီမှာအလုမရှိဘူးဆိုပြန်ပြီးတော့ဟုတ်ပါအောင်ရအောင်ပြန်သွားရမယ်ဆိုလို့ရှိရင်သူတို့နှစ်ခါပြန်မနာပေါ့ကျွန်တော်ဒေါအောင်ဆန်းစုကြည်ကိုမနေ့ကကျင်းပခဲ့တဲ့ငញ្ញာရင်ညီလာကမှာပြောဆိုခဲ့တာ ਨੇ ပတ်သက်လို့လဲမေးခဲ့သေးတယ်ခင်ဗျာ1988ကစပြီးဒေါအောင်ဆန်းစုရဲ့စကားပြောတိုင်းမြန်မာလိုပြောပြောအင်္ဂလိပ်လိုပြောပြောအတုံးနှုံတွေလေယူလေသိမ့်တွေချောမွေးနေလို့အားလုံးကချီးမွမ်းကြတယ်ဗျဒါပေမဲ့မနေ့ကညီလာကမှဒေါအောင်ဆန်းစုကြီးစကားပြောတာကတော့ခါတိုင်းနဲ့မတူတယ်လို့ပဲအဲအဲ့ဒါကြောင့်ဘာဖြစ်လို့လဲခင်ဗျနေမကောင်းလို့လားလို့ကျွန်တော်မေးခဲ့ပါတယ်မဟုတ်ပါဘူးကစာရွက်ကန်ဒီဖတ်လာလို့ရှင်ဘယ်တော့မှတိတ်အဆင်မပြေခြင်းဒါပေမဲ့အငင်းကြီးညီလာကဆိုတော့လည်းနည်းနည်း formal ဖြစ်သွားတယ်စာနဲ့မဖတ်ရင်ကောင်းမယ်လို့ရှင်လို့ဖတ်လိုက်အစားတိုက်ပြိုက်တဲ့လူကအမတ်လက်ရုပ်ကောင်းကောင်းဖတ်တတ်လို့အဲ့ဒါနဲ့မဆိုင်ပါဘူးစာဖတ်ပြီးတော့ပြောရတာနည်းနည်းသဘာဝမကျဘူးပဲမဟုတ်အတွက်အေးကျွန်တော်တနေ့မှာတာဂီတာနဲ့တင်ဂီတာလွှဲနေတယ်ဖြစ်နေတယ်ဘာဖတ်လိုက်မှတော့မဟုတ်ဘူးအမတ်တာဂီတာလို့ပြောလိုက်တယ်တင်ဂီတာဖြစ်မှာဘယ်လိုလုပ်တာဂီတာမဖြစ်နိုင်ဘူးပြောတော့မှားသွားတယ်ဖတ်တာမှားသွားလို့ဖြစ်မှာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်တိုက်ပင်ဖိုရာကိုအမတ်လက်ရုပ်ကိုပြန်ရိုက်တဲ့လူကတိုက်ပင်များမှားသလားလို့ပါမဖတ်တာမှားတာပါတပင်းလုပ်တဲ့လူမှပြစ်အပြစ်မရှိပါဘူး။အော်ဟုတ်ကဲ့။ NLD ပါတီကပုံကိုတချို့မီဒီယာတွေကိုပြောဆိုတာနဲ့ပတ်သက်ပြီးဒေါ်အောင်ဆန်းစုကြည်ကသတိပေးရတယ်လို့ကျွန်တော်တစ်ခါမှကကြားဖို့ပါတယ်။အခု NLD အစိုးရလက်ထက်မှာဟောပြည်ပမီဒီယာတွေကိုဘယ်လိုဖြေကြားပြန်ကြားအသိပေးမလဲခင်ဗျာ။ဒါပြောစဉ်ပြောဆိုင်တဲ့လူတွေကပြောရမှာပေါ့။တချို့တွေကမီဒီယာကိုပြောတဲ့အခါမှာပြောချင်တာပဲရှိတယ်လေ။ပြောတတ်တာမပြောတတ်တာကိုသင်ချင်တာရှိတာပေါ့။တစ်ခါလေအချက်အလက်ကိုတောင်းမှမသိပဲနဲ့ရမ်းပြီးပြောတာတွေလည်းရှိတယ်။ဒါတွေကိုလည်းထိန်းရတယ်။နောက်တစ်ခါလေကြရင်အဖွဲ့ချုပ်ကမူနဲ့မကိုက်ညီတဲ့ဟာတွေလည်းပြောတာရှိတယ်။ပါတီတစ်ခုရဲ့ကိုယ်စားလှယ်ဖြစ်နေလို့လို့မယ်ဆိုလို့ရှိရင်တော့ပါတီရဲ့မူရပဲပြောရမှာ။ဒီမိုကရေစီခီးကြတဲ့ဒေါအောင်ဆန်းစုကြည်အစည်းအဝေးကိုဒီမာရင်ရန်နာဝင်ပြပါခင်ဗျာ။အားလုံးရှင်လန်းချမ်းမြေကြပါစေ။